အခုဒီ2020မှာကျွန်တော်အကန့်ခဏခံပေါ့နော်အကန့်ခဏခံဖြစ်လာတယ်အကန့်ခဏခံဖြစ်လာတယ်ပါပူပြီးပြည်စုံလာတာပါလဲဆိုတော့ကျွန်တော်တို့မီဒီယာဟိုမီဒီယာအဒူးဆုတ်တဲ့ဟာတွေပေါ့နော်မီဒီယာအဒူးဆုတ်တဲ့ fake news တွေကိုဟိုဒီစားကျွန်တော်တို့အဲ့ဒါကိုဟိုဟိုစီမံခန့်ခွဲတဲ့ကိစ္စတွေပါလာတယ်ပေါ့နော်နောက်တစ်ခါဟိုနိုင်ငံရေးပါတီချင်းချင်းဟိုတောင်ချက်ညနိုင်စောင့်ကြည့်ဒီနိုင်ကောမဒီပေါ့အဲ့ဒါ monitoring comedy ပေါ့နော်အဲ monitoring comedy ရဲ့လှုပ်ဆောင်ချက်တွေပို့ပြီးတော့မှအားကောင်းလာတယ်ပို့ပြီးပြည့်စုံလာတယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီ2020နောက်ပိုင်းမှာပေါ့နော်international မှာလည်းဒီပြဿနာတွေကအများကြီးကြီးရှိပြီးသားပေါ့နော်အဲ့အဲ့မှာကဒီအဓိကက media abuse တွေလောက်တာအဲတယောက်ယောက်ဟို fake news တွေနဲ့တိုက်ခိုက်တာတွေနောက်အပုတ်ချတာတွေเออกูไม่ပြောได้สกาวပြောซะได้อย่างหลุดตาดิไอ้ป่าล่ะไอ้เนี่ยมาทีแจกก็บาเลยสุดแล้วไอ้ห่ากูส่องจี้พี่รอมาตีแผ่ปูบ่เนาะไอ้ห่าบาเลยสุดยินดีขึ้นมาเดี๋ยวรอบที่ดีบ่เนาะနိုင်ငံကမှလည်းဒီအကျူးစီတိတ်များတယ်အဲ့ဒါ Facebook တို့ဘာတို့ခုမီဒီယာတွေမှာ online မီဒီယာတွေမှာဆိုတဲ့ဒီဟာတွေ YouTube တို့အစားအများကြီးဟို fake news တွေလောက်ကြရတယ်လေအဲအဲ့မှာဥပမာအားဖြင့်ဆိုဥပမာကမေကုံပြောတယ်အဲသူမပြောတဲ့စကားကိုသူပါစပ်အလုံးနဲ့ကွက်တီထည့်ပြီးတော့မှ fake news လုပ်တယ်။တောင်းတောင်းလူကမသိဘူးပေါ့နော်။မသိဘူးအဲ့မျိုးတွေတမျိုးထင်သွားတယ်ပေါ့။အခုဒီမှာလဲကျွန်တော်တို့ Facebook မှာဒါတွေတော်တော်များတွေ့ရတယ်ပေါ့။အေးအဲ့လိုမျိုးတွေပေါ့။အဲ့ဟာကိုတော်တော်ကိုတိုက်တွန်းပြီးပြောလိုက်ရတယ်။အဲနောက်ဆုံးပါလဲဆိုတော့ကျွန်တော်တို့ UC ပါပေါ့နိုင်ငံပါတီများရဲ့အဲတရားဝင် official page ပေါ့နော်။ Facebook မှာတင်ထားတဲ့ page တွေကို register လုပ်ဖို့ list တွေကောက်ထားဖို့အဲ့တော့ပထမသူတို့ညင်းတယ်။အဲ့ညင်းတဲ့ဟာကနောက်ပိုင်းညမှာအခုမှလက်ခံပြီးဒီကိစ္စအကောင်ထဲပေါ်လာ။ဒါကတော့အလောဝမ်းမြောက်စရာကောင်းတဲ့ဟာပေါ့နော်။တကယ်လို့လုပ်ရမယ့်ဟာအခုတိတိကျ update လေးဖြစ်လာပြီ။ဒီချာလေးလုပ်မယ့်အပိုင်းတွေဖြစ်လာပြီဆိုတော့ဒီဟာထူးခြားချက်လို့ပြောရမယ်။ကျွန်တော်တို့ဆွေးနွေးခဲ့တဲ့ခုနလကာလမှာဒီဟာထူးခြားချက်လို့ကျွန်တော်မြင်တယ်။ကျန်တာကတော့သူက2015ကိုပဲကျွန်တော်တို့ကဒီချာပြန် edit လုပ်တယ်ပြန်လိုအပ်တာဖြည့်တယ်။အဲ့ဒါတွေပါ။အဓိကကတော့အဲ့မီဒီယာအဒူးဆိုတိစာကျွန်တော်တို့ပြင်ဆင်နိုင်တာတကယ်ကြီးမားတဲ့အကြောင်းလေးပေါ့နော်ဒီ2020 COC အတွက်2015မှာအဓိကကတော့ကျွန်တော်တို့ကဥပမာအပြန်အလှန်လေးစားခြင်းပေါ့အခန့်တဲ့အပြန်အလှန်လေးစားခြင်းအခုဒီမှာအငင်းပွားနေအခု NLD ရဲ့လုပ်တဲ့ new ဘာကိစ္စမျိုးပေါ့အာနိုင်ငံရေးပါတီစီအုံးမဲဆိုတဲ့နေရာမှာတပါတီနဲ့ဒါလေးစားဖို့လေတန်းတကလူဆွာအရေးမြစ်တွေနိုင်ငံတော်ရဲ့အရေးမြစ်တွေကိုအသုံးပြုတဲ့နေရာမှာနော်အားလုံးနဲ့ဆိုင်တဲ့ကိစ္စတွေမှာဆိုရင်အလွဲသုံးစားမလုပ်ဘူးလေဒါမျိုးတွေကန့်တက်လာပေါ့နော်အဲ့ဟာတွေကပို့ပြီးတော့မှဟိုပါဝင်လာတာပေါ့ငါကအကြမ်းမြင်မယ်အကြမ်းမြင်မယ်ဆိုတာ2015တော့အကြမ်းမြင်ဆိုတာဖတ်လိုက်တာတော့ဝင်မရေးထားတဲ့လူဆိုရင်လုံးဝမသိဘူးပေါ့နော်အဲ့မှာမဆွေးနွေးထားဘူးဆိုရင်အခုကအဲ့လိုမျိုးမဟုတ်ဘူးကျွန်တော်တို့ကတေးချာစကလုံးနဲ့ပေါ့နော်စကလုံးနဲ့အတိအကျပေါ်ပြတာတွေလုပ်လာတယ်ပေါ့နော်အဲ့မှာအဲ့လိုပေါ့ပြန်လူတွေဖတ်ကြည့်ရင်ဟိုဟိုနားလေလွယ်မဲ့ဟာတွေပါလာတယ်ပေါ့နော်ထက်ဆက်ရှင်းလင်းချက်တွေနဲ့ဒီတိကျမဲ့ဟာတွေပေါ့အရင်ကတော့ grassly ပြောတယ်ဟိုရေဘူးကသဘောပဲပြောလိုက်အဲ့မှာပဋိကျတဲ့ခါကျငင်းဆူမှုတွေငင်းပွားမှုတွေအများကြီးထွက်လာတယ်ပေါ့နော်အဲအဲ့လိုမျိုးတွေပေါ်မှာပြောင်းလဲတာအခန်းတစ်ပေါ့နော်အဓိကကဘာလို့လဲတစ်အခန်းတစ်အပိုင်းနှစ်နော်ပိုက်ခွဲတွေနောက်တစ်ခါအခန်းတစ်အပိုင်းသုံးပိုက်ခွဲတွေအခုဒီ energy ပြောတဲ့မျိုးဝါကိစ္စဆိုတော့အဲ့ဒါအနေညှိဆုံးလာတာအဲ့ဒီနှစ်ကားငယ်နဲ့ဆိုရင်သူတို့လူသားရင်းနဲ့ကိုမလျော်ညီစွာ3လုံးလာတယ်ပေါ့နော်3လာတယ်ပေါ့မလျော်ညီစွာ3နဲ့ဆိုတာဒါအများနဲ့ဆိုင်တဲ့ဟာကိုသူကသူတူးကြီးလို့သူဆွဲ3လာပေါ့နော်နောက်ကအပိုက်1ကားငယ်နောက်1 3 1 3ကားကြီးနဲ့ဆလုံးဆိုရင်သူကဗာလဲဆိုတော့အများအမြင်မှာအာထင်အောင်ထင်မှထင်အောင်ပြုလုပ်တာပေါ့အဲ့ဒါကအဲ့ဟာကြီးနဲ့သူညှိတာအဲ့စကလုံးပါလာလို့ဒီလိုညည်းတယ်ဆိုတော့ကျွန်တော်တို့ကညည်းတယ်ဆိုပြီးတိတိကျပြောနိုင်တာအဲ့ဒါကလုံးမပါရင်ပြောလို့မရဘူးအဲ့လိုတွေဖြစ်တာပေါ့နော်အဲ့ဒါတွေပို့ပြီး modify ဖြစ်လာတယ်အေးအဲ့လိုမျိုးတွေပေါ့အဲနောက်တစ်ခါနောက်ကျွန်တော်တို့ဟိုမှာပါလာတယ်နောက်အခန်း5မှာပေါ့နော်အခန်း5မှာဆိုရင်အခန်း5ပိုက်ခွေးမှာဆိုရင်လည်းအဲ့လိုတိတိကျပါလာတယ်နောက်တစ်ခါကျွန်တော်တို့ monitoring comedy ရဲ့လှုပ်ဆောင်ချက်ပေါ့လှုပ်ဆောင်ချက်ဆိုရင်ပို့ပြီးတိကျရှင်းလင်းလာတယ်အဲ့မှာ monitoring comedy ရဲ့လုံဆောင်ချက်ဆိုအခန်းခုံပေါ့အခန်းခုံမှာဆိုရင်အဲ့အရာတွေပါလာလဲဆိုတော့ဥပမာပထမဆုံးဒီ COC ချုပ်ပေါက်တဲ့
ပါဒီတဲ့နိုဒီစာအရင်ပို့မယ်ပေါ့နော်ဘုရားတော်ညှိနှိုင်းမယ်မေတ္တာရက်ခံမယ်မေတ္တာရက်ခံစမလုပ်ပါနဲ့ပေါ့နောက်တခါသူတို့ထုတ်ပြန်ကြည့်ရတာဆိုပြန်ရုပ်သိမ်းသူပေါ့ request တွေလုပ်တဲ့အဆင့်တွေစတယ်ဒါလုံးထုံးလုံးနည်းကြီးကိုအဆင့်တိုင်းပေါ်ပြရပေါ့အဲအဲ့ရမှမရဘူးဆိုရင်နိုဒီစာပို့တယ်မရဘူးဆိုရင်ကျွန်တော်တို့က public ကိုကျွန်တော်တို့ announce လုပ်ပြီးတယ်အေးဒါမျိုးကြီးပေါ့အဲအဲ Mcom လို့ခေါ်ပါတယ်အဲ monitoring committee ပေါ့နော်2020 Mcom ကနေပြီးတော့အဲ့ဒါလုပ်ဖို့အဲ့လိုအဲ့မှာဆိုလဲကျွန်တော်တို့ဟိုဘယ်လိုလဲဆိုတော့လူကြီး30ပေါ့လူကြီး30ပါတီအားဖြင့်ဆိုရင်30နီးနီးပေါ့တချို့ပါတီတွေဟိုဟာတော့ပါ哦 sorry M ကောမှာ30မှာဒီကျွန်တော်တို့အခုဒီဟို Wocom လို့ခေါ်တဲ့ကျွန်တော်တို့ဒီအခု CCC ရေးဆွဲကော်မတီက22ဦးရဲ့အပြင်လူရဲ့အပြင်ပါတီရဲ့ပေါ့နော်လူ30နဲ့ဖွဲ့ဖို့လုပ်ထားတယ်ဒီအဲ့အနေပြီးတော့မှတတိယဘယ်လိုလုပ်မယ်ဆိုတော့လူကြီးတမတ်ချက်တွေနော်တို့ရဲ့အခန်းကဏ္ဍခွဲတာတွေဒီဒီပါလာတယ်အဲ့ဒါတွေထူးခြားချက်တွေပေါ့နော်ကျွန်တော် modify လုပ်တယ်ဆိုတော့အဲ့ဒါကိုပြောတာ2015တော့အဲ့ဒါတွေအဲ့လိုအတိအကျမပါဘူးမပါတဲ့ခါကျတော့ UEC ကဆောင်ရွက်တဲ့နေရာမှာစစ်တပ်ညီနိုင်ကော်မတီပေါ့ UEC ကလည်းဖွဲ့ရတယ်အဲ့ဒီကော်မတီကထူးထူးခြားခြားဘာမှမလုပ်နိုင်ဘူး2015တော့အခု2020မှာဆိုရင်တော့ဒါနည်းနည်းလေးထူးခြားလာမယ်လို့ကျွန်တော်ယူဆတယ်เออไอ้เรื่องนี้ก็ดิแบบตะติเจจาพอปะละเนี่ยอะเนี้ยน้าเลยล่ะดิญาติดูว่าผัดจริงเนี่ยปูติล่ะเออไอ้อันนี้ภิโรมาตัวเราอ่ะนอกตะเส้นป่ะเนาะนอกตะเส้นที่ไอ้ยุ้ยเสียส่งให้มากิจการนี่มาส่วนเนี่ยตัวเราโตไนดูล่ะไหนเนี่ยจีซีโอจีโอส่งทิ้งไล่น่ะหมู่ปูภิโรมาตัวเราทิ้งทิ้งล่ะไหนเนี่ยเอาอยู่แล้วตัวเราတွေ့ရတယ်สกนองเปียงเล่นนี่แหละเปียงสุดโหลอนิจตาอ่ะแหละตัวเราเปียงมาเลยอนิจตาอ่ะไปส่วนเลยคุณน่ะพอตัวเราอ่ะဟုတ်သူ definition ကိုတိတိကျကျဖွင့်နေကြကြောင်းမို့အနှစ်တရာမှာဟိုထိရောက်စွာဆောင်ရွက်လာနိုင်တယ်ပေါ့နော်ဒါအပြင်ဟိုပို့ပြီးထိရောက်တဲ့ဟိုအနှစ်တရာတွေကျွန်တော်အဲ့မှာထည့်သွင်းလာနိုင်တယ်ပေါ့သကလုံးပြောင်းနေတယ်မဟုတ်ဘူးပေါ့နော်အဲလို့တော့ပြောလို့ရပါဘူးဟုတ်ပြီအရင်ကဟုတ်တယ်အရင်ကလည်းခုနကခါမဲ့ဒါပေမဲ့အဲ့မှာကျွန်တော်တို့ပိုက်ခွဲတွေတော်တော်များများတိုးလာတယ်ထည့်လို့ရတဲ့နေရာမှာခုနဖြန့်ခွဲပြီးတော့မှအဲ့မှာလိုအပ်တဲ့နေရာမှာကျွန်တော်ပြန်ဖြည့်ပြီးတော့ထည့်တယ်ပေါ့နော်ဥပမာ media abuse ဆိုရင် abuse နဲ့ဆိုင်ရင်ဟာရေအတိအကျတစ်ခါတော့ထွက်မလာဘူး။ငါကကျွန်တော်ကြိုးစားတာတိကျတစ်ခါထွက်ဖို့ကျွန်တော်ကြိုးစားတာ။ဒါပေမဲ့အဲ့ဒါဘလို့ကြောင့်လဲမသိဘူး။ပြန်ပြီးတော့မှအဲ့ဟာတွေကိုကျွန်တော်တို့လုပ်ချင်တဲ့ကိစ္စတွေကိုအဲ့ဒီခုနခုနခါမှတင့်တော်တဲ့ပိုက်ခွဲရမှာဖြတ်ပြီးထည့်လိုက်ရတယ်။ဒါဒါပေမဲ့ကျွန်တော်တို့ကြိနာပါတယ်ဒီဟာဘာပဲဖြစ်ဖို့ဟိုပါလာတဲ့အတွက်ကြောင့်မို့ပေါ့နော်။ဟုတ်။အချက်သစ်အနေနဲ့တော့အဲ့ဒါပေါ့။ကျန်တဲ့ဟာတွေကတော့ပူပြီးပြည့်စုံပြီးပူပြီးကောင်းမြင်အောင်ကျွန်တော်တို့ဟိုဟိုရေးသားခဲ့နိုင်တယ်ပေါ့နော်အဲ့လိုပြောလို့ရပါတယ်ဟုတ်ကဲ့ကိုလူကွာသွားလဲဆိုတော့ COC အတက်ကတော့ဆန်းဆန်းရေပူမြင့်လာတယ်ပေါ့နော်ဆန်းဆန်းရေပူမြင့်လာတယ်နောက်ဖွဲ့စည်းလုပ်တိုင်းမဲ့ပါဝင်မဲ့လူတွေပို့ပြီးတော့မှတက်ကြွလာတယ်တက်ကြွလာတော့ပို့ပြီးထိရောက်လာမယ်ကျွန်တော်မြင်ပါတယ်အဓိကတော့ COC အတက်တောင်မှအတက်မှ definition ဖွဲ့ဆိုချက်တွေရဲ့နောက်အခန်းတက်ထိတာတွေရဲ့သူတဲ့ဆိုင်တဲ့နေရာမှာစီလျော့စွာပို့ပြီးတော့မှဖြစ်ဆွဲလာတာတွေပေါ့နော်အဲအဲ့လိုကြီးကြောင့်ပို့ပြီးအသက်ဝင်နေလို့ဆိုတော့ quarter check ကအဓိကအဲ့ဒါပဲအဲ့ဒါနဲ့ပို့ပြီးအသက်ဝင်မယ်ထင်တယ်ဒီ2020အတွက်တော့နည်းနည်းလေး M comment ကတော့အလုံးလုံးလေးနေပြတည်ကြတယ်ဆိုတော့ UET ဘက်ကဘယ်လိုပုံစံလာမယ်ကျွန်တော်ကခံမှန်းလို့တော့မရသေးဘူးတို့တော့လုံးလုံးပြီးဆိုတော့အများကြီးဒီ2020ရေပောက်ပွဲအသက်ဝင်လာလိမ့်မယ်ချိန်ကြောင်းလာတယ်ပေါ့နော်ပါတီကြီးလည်းအပြောခံလာလိမ့်မယ်အခုကချိုးပေါက်နေတာအများကြီးပဲလေပါတီငယ်လည်းအတူပဲအဲ့တော့အဲ့ဒီဟာဒီမှာတော်တော်များများကတော့ဟိုပုံပြီးတက်ဝင်လှူရှားလာမယ်လို့ကျွန်တော်ဖြည့်ဆက်ပြောခြင်းနဲ့ဟုတ်ကဲ့လားလောလောဆယ်အနေအထားမှဆိုရင်ကျွန်တော်တို့ပါဝင်ကြိုးပမ်းခဲ့တဲ့ဟာကတော့ထိုက်တဲ့တလောက်ကောင်းမွန်လာတာကိုတွေ့ရတယ်နံပါတ်1ချက်ပေါ့နော်2015တဲ့ဆိုင်ထိုက်တဲ့တလောက်ပေါ့အကောင်းကြီးတော့မဟုတ်သေးဘူးအဲ့ဒီပုံမှာအကျိုးပြုနိုင်တဲ့အားကတော့ဘာလဲဆိုတော့တကယ်အကောင့်ထဲပေါ်တဲ့ပေါ်လို့ရတဲ့အဖွဲ့ကြီးတွေအလုံးလုံးပုံမှန်မှမူကြည့်သူတို့တကယ်အလုပ်လုပ်မယ်မလုပ်ဘူးပုံမှာပဲဒါထင်းကြောက်မှဖြစ်ဥပမာဒီပုံမှာအဓိကကအသက်ဝင်လာမှာကဟိုဟာ Mcom လို့ခေါ်တဲ့ Monitoring Committee ဒီ COC Committee ပေါ့နော်အဲ့ဒါကဒီဘက်ကနေပြီးတော့မှကျွန်တော်တို့ Administration မှာသူကဘယ်လိုဆို MMI မှာသူကအဓိကအလုပ်လုပ်လာမှာပေါ့နော်အဓိကအလုပ်လုပ်လာမယ်သူကအကောင့်တွေဖော်မယ်ဒီ Mcom ကဘယ်လောက်အကောင့်တွေဖော်နိုင်တယ်ဘယ်လောက်လှုပ်ရှားနိုင်တယ်ဘယ်လောက်ထင်းကြောက်နိုင်တယ်ဟာနံပါတ်1အချက်အရေးကြီးတယ်။နောက်နံပါတ်2ကကြတော့ဒီ UEC ရဲ့နော်ဆက်ဆက်ညီနိုင်ဖြစ်စဉ်ကော်မတီပေါ့ Dispute Resolution Committee ပေါ့နော်။အဲ့ဒီကော်မတီကလည်းဘလောက်အတူအလုပ်လုပ်တယ်လဲပုံမှန်မူတည်ရဲ့။သူကမလုပ်ဘူးဆိုရင်လည်းအလကားပဲ
ဥပမာအမ်ကောင်းကတွေ့ရှိချက်တွေကျွန်တော်တို့တက်တည်ခိုင်မိုင်းနဲ့တော့ပို့လိုက်ပြီအဲယူစီကိုဖြည့်ချင်းမှာပေါ့နော်ဖြည့်ချင်းပြီးပါဆိုရင်အမ်ကောင်းကဝယ်ပြီးဒီကိုဖြည့်ချင်းပြီးလို့မရဘူးသူရဲ့လုံဆုံးလုပ်နေရတယ်ယူစီကပဲဖြည့်ချင်းပြီးရမှာသူကဒိုင်လူကြီးကိုကြားနေရမနေတာပေါ့အဲ့တော့ယူစီကတော့ပေးလိုက်ပြီးအချက်လက်ပြီးယူစီကကောင်းကောင်းမော်ဟိုအပြည့်စုံသူမလုံနိုင်ဘူးဆိုရင်လည်းအလကားပဲဘာကြောင့်လဲဆိုတော့အခုကိုတချို့ကိစ္စတွေမှာစူရှိူးတွေရှိတယ်အတူတူပြန်ပါလဲဆိုတော့မြန်မာလူမျိုးကအာနာတယ်အာနာတယ်နောက်အချိန်ဝါကိုဟိုအထိုက်လျောက်သူတို့တွတ်ဆုတ်တာရှိတယ်အဲအဲ့ခါကျတော့ဘာဖြစ်လာလဲဆိုတော့ UC ရဲ့သဘောတရားကအခုကျွန်တော်တို့ COC ရေးပြီ COC လည်းသူတို့ပါဝင်ရေးဆွဲတာရေးဆွဲရမှာပါမို့သူတို့ပါဝင်ပြီးမှလိလသူနေနဲ့သူတို့ထိုင်တယ်ထိုင်တဲ့ခါကျတော့သူတို့အစားအသောက်သူတို့သိတယ်ကျွန်တော်သွေးနွေးတာရယ်တနေကိုသွေးနွေးတာအကုန်လုံးသူတို့ထိုင်နားထောင်နေတာသူတို့လည်းတချို့အချက်လက်တွေမှာလိုအပ်တယ်ဝင်ပြောတယ်အဲ့ခါကြတော့သဘောတရားအတိပိတာအတိပိတာဆိုတော့ပါတီဘယ်ပါတီကြီးငယ်မဆိုချိုးမောက်နေတယ်ဆိုရင်ဂျက်လုပ်တဲ့လူဟာသူ့ဟာပဲလုပ်ရမယ်ဒါကျွန်တော်သဘောထားပေါ့နော်ကျွန်တော် GNC သဘောထားတိုင်မှလုပ်မယ်ဆိုတဲ့ဟာနီလန်းတော့မကြအောင်ပေါ့နော်နီလန်းမကြအောင်အဲ့တော့ COC ချိုးမောက်နေဆိုသူသိရသူလက်ထက်မှာဒီစာအုပ်ရှိရနောက်တစ်ခါသူတို့မှကျွန်တော်စီမံခန့်ခွဲနိုင်တဲ့ကော်မတီတစ်ခုလုံးလည်းဖွဲ့ထားပြီသူတို့ကိုယ်နိုင်ကအလုံးလုံးအောင်မှာဖြစ်တယ်အလုံးလုံးမှာဖြစ်မယ်ဆိုတော့သူတို့ကမလုပ်ဘူးတိုင်မလို့တစ်ခါလေးတိုင်လာတော့ဟိုဒီဒီလုပ်နေရတော့အချိန်တချို့ကအချိန်နဲ့တပြေးညီလောက်ရတယ်ရှိမလုပ်ဘူးမလုပ်တဲ့အခါကျလွန်သွားတဲ့အခါကျအလကားဖြစ်သွားအခုဥပမာပဲကျွန်တော်ထပ်ပြောမှာဒါပဲထပ်ရတယ်လေအခုဖြစ်နေပြင်ရှားတဲ့ဥပမာလို့ကျွန်တော်ပြအခုဒီ NLD လုပ်တဲ့ပါတီရလုပ်တဲ့မျိုးမျိုးပါဆိုဟာမျိုးကဒီစီကဘယ်သူမှတိုင်တိုင်မတိုင်နဲ့သူကသူ့ရဲ့အကြီးပိုင်နဲ့အမှုအခင်းဖြစ်တယ်သူကပြောရမှာသူကမပြောမှတိုင်တာကိုစောင့်နေစောင့်နေတော့အခုဟိုမှာပြီးကုန်ပြီတတိုင်းတီးလို့ဟောပြီးသွားပြီအခုမှသွားကျွန်တော်တို့ကတိုင်တဲ့လူပေါ်လာလူလုတ်လဲအလကားပဲလေကျိုးတရားမှုမရှိတော့ဘူးဒေတာမျိုးတွေပေါ့နော်အချိန်နဲ့တပြေးညီအလုံးလုံးမဲ့အဖွဲ့အစည်းတွေဘလောက်လုတ်တယ်လဲပုံမှာမူတည်ပြီးတော့မှနော် UEC ကအကောင့်ထဲပုံမှာမူတည်ပြီးတော့ဘလောက်အကျိုးကျေးဇူးခံစားမယ်ဆိုတာအဆုံးဖြတ်ပြီးတယ်အဲ့တော့အဆုံးဖြတ်ပြီးမှနှစ်ဖွဲ့ပဲရှိနေဒီဘက်က Mcom နဲ့ဟိုဘက်က UEC UEC ရဲ့ dispute resolution committee ရဲ့ဘလောက်အလုပ်လုပ်ကြအဲ့နှစ်ချက်ပဲဥပမာကျွန်တော်တို့ Facebook account တွေပေါ့ official Facebook account တွေပါတီတွေရဲ့ပေါ့နော်နိုင်ငံပါတီတွေရဲ့အဓိကအားအားပါတီကောင်းဆောင်နေနဲ့ပါတီဥက္ကဋ္ဌအင်းနဲ့ပါတီရဲ့ official page တွေကိုသူတို့က list out ထားရှိတယ်အဲ့ဒါကို fake လုပ်တယ် fake news လုပ်တယ်ဒါဆိုတာမျိုးဆိုသူချင်းချင်းမလုပ်နိုင်ဘူးတိတ်ပြီးမထိရောက်ဘူးပေါ့နော်အဲ့လိုမျိုးတွေကျွန်တော်ပြောချင်တယ်